လူရဲ့မေတ္တာရတရားကိုဘာလို့ပြောမလဲလို့အဲလိုမျိုးလို့မေးလို့ရှိရင်ဘယ်သူမှပြောတတ်မှာမဖြစ်မအားကိုကြိုက်တာလုပ်နေရတာကိုမေတ္တာရလို့ဒီလိုပဲပြောမိမှာပဲပေါ့နော်ဘာလို့ကိုကြိုက်တာလုပ်နေရတာမေတ္တာရလို့ဆိုရင်ကိုကခိုးတာကိုကြိုက်ရင်ခိုးတာလုပ်နေမှာပေါ့လိန်တာကိုကြိုက်ရင်လိန်တာလုပ်နေမှာပေါ့အဲလိုကိုလုပ်နေတဲ့အာမှာကိုပြောမွေ့ပြီးနေတာကိုကိုမေတ္တာရလို့ထင်ပါပဲပေါ့နော်တကယ်လူမေတ္တာရတာပါလေလို့ဆိုရှင်ကိုကလူပဲじゃဟုတ်ကဲ့နော်ကိုကလူဖြစ်တဲ့အတွက်ကိုကိုလူရဲ့ကျေစုပြုတာတွေအများကြီးကိုကိုရရှိနေတယ်ဟုတ်ကဲ့နော်ကိုကလူဖြစ်တဲ့အတိုင်းကိုကိုလူရဲ့ကျေစုပြုတာတွေအများကြီးရတယ်ဘုရားတို့ပဲကိုငယ်တော့မိတို့ဖားတော့အစာလေးမှစားပြီးမနေရလေအောင်ရှင်လေးရှင်ကလေးမှခိုက်တာကိုမခံရလေအောင်သူတောင်းလျှောက်ပြီးတာအနည်းဆုံးတော့ကိုမိဘကကိုဆောင်လျှောက်တာပေါ့နော်ဒါကိုကချီးလည်းသိတာမဟုတ်သေးဘူးသေးလည်းသိတာမဟုတ်သေးဘူးဒီချီးဒီသေးတွေပါလဲချီးဒီသေးတွေလည်းပဲလူးနေမှာပဲပေါ့နော်မိတို့ဖားတို့ကအဲ့လိုပဲသူ့သူ့ရှာရှာကြီးတွေနဲ့နေမနေရလျောင်းမကြမ်းမမာတွေမဖြစ်ရလျောင်းဟိုကလေးထယ်ကလေးတွေအစ်စ်လဲလဲပြီးတော့ကြောက်ဖို့ပြီးတော့ပေးတာဒီမှာကျေးဇူးကြီးကလေးတွေရလာကြတာပေါ့နော်နည်းနည်းကြီးလာတော့လည်းအဲ့ဒီတိုင်ပဲသူစားတတ်ပြီလို့ဆိုတော့လေသာသာတာသမီးချောင်းကတော့မလုပ်တတ်သေးဘူး။သမီးချက်စားစရာသံပြောင်းလည်းမလုပ်တတ်သေးဘူး။အဲမလုပ်တတ်သေးပေမလို့လည်းပဲသမီးကတော့သားနေပြီ။အဝတ်တွေလည်းပဲထင်လဲဝတ်နေပြီ။ဒိတ်တွေရာတွေဆိုလည်းပဲကောင်းတဲ့ကောင်းဖြောင်းထောက်ပြီးနေနေကြတယ်။သွားတဲ့လာတဲ့အခါမှာလည်းပဲအနည်းဆုံးခဏတော့ပြီးနေရပြီ။ဘောတော့ကားတွေလည်းပြီးနေကြတယ်ဟုတ်တယ်မတော်။အဲ့တော့ပြောမစရာကိုယ်လူရဲ့ကျေးဇူးပြုနေတာကတဘုံတစ်ထွေးပဲ။ကိုယ်လူရကျေစုပြုနေရဗျာဘီယာရှင်တွေကဘီယာရှင်တွေအလျောက်လုံသမားတွေကလုံသမားတွေအလျောက်ကျေစုပြုနေကြအဲ့တော့သူတို့ကျေစုပြုတာတွေကကိုယ့်ဒီမှာဘယ်လောက်လို့ရည်သွက်လို့တောင်မရနိုင်ဘူးလို့သူပြောအောင်ပါတော့ဩလူရကကိုယ်ကျေစုပြုနေကြတာသူပြောအောင်ပါတော့သူတို့ကကိုယ်ကျေစုပြုတာပုံကိုဖြစ်တာပေါ့နော်ကိုယ်ကျေစုပြုတာပုံကိုဖြစ်နေပြီလို့ဆိုတော့အဲ့လိုသူတို့ရဲ့ကျေစုကိုရတဲ့အတွက်ကိုယ်လည်းပဲရှင်းပန်းနေကိုယ်ရှင်းမ်းနေပြီလို့ဆိုရင်ဘာလို့ပါသူ့ကိုပြန်ကျေစုပြုအောင်ပါဘောတော့ကိုယ်ကလည်းကျေဆရာပါဆိုလို့ရှိရင်ကျောင်းပညာသင်ကြားမှုလေးနဲ့လောကကိုကျေစုပြုနေတာဟုတ်တော့ဒါကိုတတ်တာအဲ့ဒါနဲ့ကိုကျေစုပြုတတ်ဖို့ရံတင်ကြားလေးလာတာတော့အဲ့ဒီကျေစုပြုတတ်တာနဲ့ကိုယ့်ကိုယ်လုံးကိုသူ့ဘုံပေးနေရတာလို့ပြောအောင်ပါဟုတ်တယ်တော့ကိုကဖျောင်းနေတဲ့တိုင်းဆိုတာကတော့ဖျောင်းနေတဲ့တိုင်းဆိုလို့ရှိရင်အဲ့ဖျောင်းနေကလေးဒီတိုင်းနေထားတာလို့ဖြစ်ဘူးနော်အဲ့ဖျောင်းနေကလေးကိုပြီးထုံးပြီးရလားလောကကိုလင်းပေးနေရမှာတော့လောကကိုလင်းပေးနေတော့ဒီဖျောင်းနေမကုန်ဘူးလားလို့ဆိုတော့ကုန်ပါတော့အခုလည်းပဲဆရာမတို့လည်းပဲသူတို့တွေလေးတွေပညာသင်ပြီးတော့ပြီးနေတာဆရာမတို့မကုန်ဘူးလားလို့ဆိုရင်တော့ကုန်ပါရဲ့နော်ဒီနေ့တက်လောက်တော့ရောက်လာပြီလို့ပြောကြလို့ကုန်လာတာနော်ကိုယ်တက်ပေးနေတာပဲလို့ပြောလိုက်တာအသက်ပေးပြီးတော့ကိုလုပ်နေတာလို့လည်းပြောရတတ်ပြီလားဒီကြောင့်သင်ကြားပေးနေတာကိုငါအသက်ပေးပြီးလုပ်တာအသက်ပေးပြီးလုပ်နေဆိုမင်းကသိခံလို့လားလို့ပြောတော့အသိခံတာတော့မဟုတ်ဘူးလို့တနေ့ပေးလိုက်ရင်ရက်ကတော့ကြီးပါပြီပေါ့လားအဲတနေ့ကြီးပါပြီအနန္တ30နှစ်ကြီးပါပြီသူ့ပဲပေးနေရတာပဲပေါ့လားအဲကိုတက်ပေးပြီးတော့သူတို့တွေကိုကိုလုပ်ပေးပြုနေတာလို့ဘယ်လိုပြောမှာပါတော့ဆရာကြီးတို့စီဒီဝါတွေနဲ့သူများတွေကိုတောက်ချောက်ပေးနေတာလေဟာအသက်ပေးပြီးတော့လုပ်တာတို့တို့စီလည်းပဲဘာသာတရားတွေနဲ့လူတွေကိုတောက်ချောက်နေတာလေဟာအသက်ပေးပြီးလုပ်တာဟာဆရာကြီးတို့စီလည်းပဲအဲ့လိုပဲတခါလဲဆရာကြီးတို့ကိုစီကုမ္ပဏီတွေဘာတွေမှာတခါလဲသူဒေသနာမှုတွေဘာတွေလုပ်နေတယ်ဆိုတာလည်းပဲအသက်ပေးပြီးလုပ်တာလို့ပြောအဲ့တော့ဘယ်လိုမျိုးလို့လို့အသက်ပေးပြီးလုပ်နေတာပါဟုတ်တော့သူများတွေကအသက်ပေးပြီးလုပ်နေတာတွေကိုကိုယ်သုံးဆောင်နေရတာပေါ့လားအဒီနေရာမှာကျုံတော့ပြောလိုက်ရှင်နေတယ်ကျပါဘာပြောလို့လဲဆိုတော့သူတို့ဘာမှမလုပ်တော့ဘူးဆိုတော့ဆရာမလည်းစားစရာတွေရှိတယ်ဘာမှမလုပ်တော့ဘူးဆရာလည်းစားစရာတွေဝတ်စရာတွေသုံးစရာတွေရှိတယ်ဘာမှမလုပ်တော့ဘူးဆရာကြီးကလည်းဘာမှမလုပ်တော့ဘူးဆိုတော့ဗျာပြကျုံလည်းဘာမှမလုပ်တော့ဘူးဆိုတော့ဗျာဒါဆိုကျုံတို့ဘာလုပ်ရှင်မလဲသိကြပါတော့ဟုတ်တော့သိကြပါတော့ဘာမှမလုပ်နိုင်ရင်သိကြတာလေသူက
အဲ့ဘာလို့လုပ်နေကြတာလဲဆိုတော့သူတမာဝပဲလို့ပြောပါမယ်။ဘာမှမလုပ်တော့တဲ့လူသေးတာကောင်းပါလေဆိုတဲ့သဘောမျိုးနဲ့သူကိုယ်လည်းကကွာလူလူလာလာသိချင်းလာတာဗျ။ဟုတ်တော့အဲ့တော့သူအနစ်တရားအပါတော့သိတာအလူအလုတ်ကြီးပြည်လာပဲဟာဟုတ်တော့ဒါပဲလူအနစ်တရားလူအလုတ်ကြီးပြုနေတာလူအလုတ်ကြီးပြုနေတာမှာရှုပ်ပြီးအလုတ်ကြီးပြုလာရဲ့ပြန်ပြီးအလုတ်ကြီးပြုလာရဲ့ဒါတော့ရှိပြန်တာပေါ့လူသားတွေရုပ်ကြီးပြုဟုတ်တယ်လူသားတွေရုပ်အလုတ်ကြီးပြုတဲ့အခါမှာလူအလုတ်ကြီးပြုလာတယ်ကတော့တူလေးလူသားကြီးကတော့အများကြီးอยู่ပါတယ်ရှိနိုင်တယ်ပေါ့လားဗျာတော့ကိုအလုတ်ကြီးပြုတာအများကြီးอยู่ได้เนี่ยอยู่อ่ะจ้ะน่ะตัวโลลีอยู่อ่ะแล้วชื่อไหนเนาะล่ะเออแล้วอ่ะก็ใต้ญาติอ่ะบ่โกอหลุจี้ปิดอ่ะก็หลุดมาอะหายีเจตุเนี่ยเตียรี่มาพี่รอโกอ่ะตรุเนี่ยนี่พี่รอย้ายอยู่อ่ะเน้นๆเว้ยอยู่เลยสิเนาะอาเจตุหินญีเจตุหินญีเจตุหินนี่แหละเพิ่นได้มาบ่ล่ะเนี่ยบ่ซื่อเนาะตัวใต้มาอยู่อ่ะมาบ่ล่ะโอ้ตัวเนี่ยลุกไปแล้วก็ใต้ญาติเลยสรแล้วตรุอ่ะเลยเว้ยเจตุนี่ชื่อเลยลูกตรุเนี่ยใต้มาอยู่แล้วเนี่ยตรุลุกไปเนี่ยสรတို့ပါသူစီကိုကိုကြီးတွေစူးနေတယ်ခေါ့လားအဲ့တော့ကိုကြီးတွေစူးနေတဲ့အတွက်ကိုကကျေးစူးတဲ့အရှင်ကြီးဖြစ်နေပေါ့ကျေးစူးရှင်ကြီးကိုကိုဒီလိုပြောတာပေါ့နော်အဲ့လိုဘဝနဲ့သူစီရဲ့ယူဓာတွေတော့များတယ်သူစီရဲ့ယူဓာတွေများပြီးတော့ကိုကပေးတာလေးကျတော့ဒီလိုလေးပဲမဖြစ်တော့ကလေးပေးတဲ့ဆင်ကတော့ကျွေးရှင်ကြီးလို့ပြောတာကျေးစူးရှင်ကြီးတော့ဘဝဟုတ်လားအဲ့ဒါသူကတော့ပြောပြနေတော့ယူရဲ့ကြာနေပြီးတော့ကျွေးယူပြီးတော့ပဲသားနေတယ်လူကြီးလို့ဖြစ်တဲ့အတွက်သူကတော့အရှုံးပါနော်အဲ့လိုမျိုးတော့လူသားကိုကျေးဇူးတော်လူတွေပြုတ်နေကြပြီပြုတ်နေကြပြီဖြစ်ပေမဲ့လို့လည်းပဲအရှုံးနဲ့ကျေးဇူးပြုတယ်လည်းရှိတယ်အမျက်နဲ့ကျေးဇူးပြုတယ်လည်းရှိတယ်အဲ့ဒါပြောပါပါတော့အရှုံးနဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့အမျက်နဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့နော်အမျက်နဲ့ကျေးဇူးပြုတဲ့လူကလူညံ့အရှုံးနဲ့ကျေးဇူးပြုတဲ့လူကတော့လူညံ့ပေါ့လူယုတ်ပေါ့အဲ့ဒါပြောပါပါပေါ့အဲ့လိုမျိုးလို့နဲ့ဘာမှကိုကျေးဇူးမပြုတော့ဘူးလို့ဆိုရင်တော့သူ့ကိုတခါလေသေသေးဆိုတဲ့သမိုင်းကိုတဘာဝလောကကြီးကချလိုက်လို့တူတယ်သူသေးချင်းနေတာဗျာဆရာတော်ပြောတယ်ကဒီနားမှာ तू ကဟုတ်ပြန်ခါချားပြန်လို့ပြောတယ်ပါတယ်ကိုရှေးခါခါချားပြန်တယ်အဲအဲ့ဒီသူကအဖိုးကြီးဖြစ်နေပြီပေါ့သူ့ကိုဗဇတ်တဲ့ကိုဒီမခွန့်ကြွေးရတယ်တဲ့ဒါပေမဲ့ဓမင်းကလည်းသားကလားမမီးနဲ့သားတော့ဝယ်ရှိသေးတယ်တဲ့လားตัวราดูตะเมอก็ตะเหยอก็มีออกนะป่นอยู่อ่ะเนี่ยน้าไปท่าอ่ะเด้ตู่เมน่าบ่นะตู่หลุดเจ๊ะแม่หลุดเดียวน้าไปท่าอ่ะเด้ตู่เว้งมาแล้วฉีดได้เด้ตู่เว้งมาแล้วไอ้แท้มาบ่นะตู่อ่ะไอ้แท้มาทีน่ะเที่ยวกูเที่ยวเลยเว้ยบาใส่ตามาฉีดจ๋าเด้บ่ไม่ฉีดกูเด้ไม่ฉีดอ่ะไม่ฉีดอ่ะควายอ่ะผู้อยู่มีนี่อ่ะเว้ยเด้บอกเลยตะเมซ่าซ่าได้ยังมีซ่าไปซ่าไหนล้นเน่รู้บ่ารู้เนี่ยบ่เนี่ยตู่เนี่ยยังเอาเนี่ยล่ะเว้ยတခါမှရမဖြစ်ဘူးတဲ့သူလည်းမရတဲ့အောင်လေမရတဲ့တန်းတစ်ခုလုံးပါတခါမှရမဖြစ်ဘူးတခါမှလည်းရမဖြစ်ဘူးပဲမယ်အခုကြီးတဲ့အခါကျတော့အမြဲတမ်းရဖြစ်နေတယ်ပေါ့အခုရလည်းဘာမှမပြောဘူးအဲဒီမဲ့သားကငါ့အတွေ့အကြုံကြည့်ကြတော့ဘူးလားအဲဒီမဲ့သားနဲ့အဲသူကဘာကြီးချင်တယ်ဆိုသိချင်းနေတာလေအဲဆရာဦးဇမောင်နဲ့လည်းရင်းနေတယ်သူသားတော့သိချင်းနေရလို့ပြောတော့ပါတယ်အကွာဝိဒမလို့ပြောတယ်ခရိုင်ပူလာတိုင်းပူလာတော့မသိဘူးတိုင်းပြီးတော့ဦးစီပူလာခရိုင်ပြီးတော့ဦးစီပူလာမသိဘူးဝိဒပူပြောတယ်ခုတော့သူရဲနေလောက်နေပါလေအိမ်နေအိမ်နေမှာဝိဒပူတွေရှိတယ်ခေါ့လားအဲဝိဒပူတွေလောက်ပြရတယ်သူကကိုယ်စလေရတဲ့သူလို့ပြောတယ်ဆိုတော့ဝိဒပူထုတ်လုပ်တဲ့သူပေါ့နော်အဲအဲ့ဒီလူပေါ့အဲ့ဒီလူရဲ့အဖေဒီဟိုထဲမှာပဲရှိတယ်ဘုရားမောင်ဆိုရင်ဒီဘုရားကြီးလမ်းမကြီးရဲ့တောင်းပန်တာလေးပါပဲဘုရားမောင်ဆိုရင်အရှိမန္တလေးတွေပဲရှိတယ်ပြောရတဲ့သူသေးချင်းနေတာဗျာ။ဒါဘာမှမလုပ်တဲ့သူကသိချင်ရမှာပဲဗျာ။အဲတော့အဲဆရာမတို့ပြောတာလည်းနော်။ဘာမှမလုပ်ခဲ့ရင်ဒီလေးနဲ့တော့ပေတော့ကြီးတွေလောက်ရမယ်။သေတာနီးနေလည်းပဲလောက်ရမယ်ဗျာ။သေတာနီးနေလည်းပဲသေတာနီးနေလို့ဘုလို့တော့လောက်ရမယ်။အဲတော့အဲလိုအူကြီးချက်မှဖြစ်တဲ့အချိန်ဒီမလုပ်လို့နိုင်အောင်လုပ်ဖို့ရတာ။အူကြီးချက်မှဖြစ်တဲ့အချိန်မှာသေသိတ်သွားသွားလာလာတော့လုပ်လို့မရဘူးပေါ့ဗျာ။တော်တော်လာလာလုပ်ငန်းလုပ်နေရတဲ့သူစီသူအလုပ်ရှိမှဖြစ်ပါလိမ့်မယ်။အဲဒါလို့ပေါ်ပဲနဲ့အခုလိုသာတင်ပေးနေရတဲ့လုပ်ငန်းမျိုးစီမယ်ပဲ။ပိုးလာရင်တော့သိလုပ်လို့ရမှာမဟုတ်တော့ဘူး။တခါတော့သိပြောနိုင်မှာမဟုတ်တော့ဘူး။အဲလိုဆိုရင်လည်းပဲအဲဒီခါမှာသိချင်သွားလိမ့်မယ်နော်။ဒါဆိုအဲလိုလုပ်ငန်းမျိုးနဲ့လည်းပဲတတိမနေနဲ့။လုပ်ငန်းလုပ်ရရှိပါလေဗျာ။လူကလုပ်နေရမှာပဲလို့ပြောကြတော့အနည်းဆုံးသာကလေးပေကလေးဆိုပြီးတဲ့ရေးတတ်အောင်ဖွင့်တတ်အောင်လုပ်တာ။ပြောစင်တော့သိကူးတတ်အောင်ပါဗျာ။
တိတ်ကတော့ဒါလက်ကူအားထည့်ရတာမှမဟုတ်ပဲဗျာကူရမှာပေါ့နော်အဲ့လိုစိတ်ကူးနေမျိုးမျိုးကူးတာမျိုးဟာဥပကပြာလေးဖွဲ့တာတို့လိုအချင်းကလေးကြီးတာတို့လိုသားလေးကြီးတာတို့လိုမလုထားပဲဗျာတို့ဘောရဲ့ခင်ဗျာတော့ကူသွားပြီဆိုရင်တော့လုံးနိုင်မှာမဟုတ်ဘူးပြန်လို့ရတယ်ဗျာအဲမလုံးနိုင်တော့ရင်ပြင်ကျင်ရမှာဗျာအဲလိုမျိုးလို့ဖြစ်နေတယ်လူ့အလုပ်ကိုမလုပ်တဲ့သူဆိုရင်လူကပြောချင်လို့သိချင်လာတာဆိုတော့ကျွန်တော်ကမကောင်းဘူးလို့ပြောမှာပေါ့နော်အဲ့တော့လူရဲ့နှစ်သာရကလူကိုအလုပ်ကျေးပြီလားပဲလူသားတူကြီးကိုအလုပ်ကျေးပြီလားပဲဟုတ်တော့လူနှစ်သာရကိုနည်းနည်းပြန်ပြောမယ်လူနှစ်သာရကိုကျွတ်တော့ဟိုနေပါကြီးမဲ့ဖို့ကြီးပါကြီးညာကြီးနဲ့ဒီလိုမျိုးလို့ဖြစ်မှဆိုရင်လည်းအတွက်ဒါကျွတ်တော့ရက်ပြီးတဲ့စကားလုံးနည်းနည်းပြောရင်လူကိုအလုပ်ကျေးလူသားကိုအလုပ်ကျေးပြီလားပဲလူသားအလုပ်ကျေးပြူတာကိုဘယ်နဲ့ကြောက်ဘုရားလည်းပြောခဲ့တဲ့ပုံရှိပါဘူးပေါ့လူသားအလုပ်ကျေးပြူတာဟာလူရဲ့အနေသားရပဲလို့ပြောခဲ့တဲ့ပုံရှိပါဘူးဘယ်နဲ့ကြောက်ကိုညပြောလိုက်တာတော့ကျုပ်ကပြောစရာရှိတယ်တကယ်တော့လူသားကိုအလုပ်ကျေးပြူတယ်လို့ဆိုတာရှားတယ်ကွာရှိဘူးဥပမာဆရာမလို့ကြောက်ပြနေတယ်ပြောမစင်တော့လူသားကိုအလုပ်ကျေးပြူနေရတာတော့အမှန်ပဲဗျဟုတ်တော့ဆရာကြီးတို့လည်းခြေဝါးတွေကုသပေးလူသားကိုအလုပ်ကျေးပြူရတာအမှန်ပဲဗျ။ဟောလေသမားတွေလေလုပ်နေတယ်။သူတို့လည်းပဲလူသားကိုအလုပ်ကျေးပြူရတာအမှန်ပဲဗျ။ဘော်တော်ကားဆရာတွေဘော်တော်ကားပေါင်းနေတယ်ဗတ်စကားဆရာတွေ။သူတို့လည်းပဲကြီးသွားကြမယ်လူသားကိုအလုပ်ကျေးပြူနေရတာအမှန်ပဲဗျ။ဟုတ်တော့ဒါပေမဲ့လို့သူတို့လူသားကိုအလုပ်ကျေးမပြူဘူး။ဟောဒီလိုပြောရမှာပေါ့နော်။ပြဆရာမကိုလည်းကိုကိုရဲကိုလည်းကိုဟာကိုလည်းမေးကြည့်လိုက်အာတကယ်ပဲလူသားကိုအလုပ်ကျေးပြုနေရဲ့လားပေါ့။ကျောင်းသားတွေကတော့ပြနေရတာကတော့တခါတည်းတတိတိစွတ်တို့ပဲပေါ့လား။ပြနေရပြီမယ်။ဘာဖြစ်တယ်လဲလို့ဆိုတော့ဒါသူတို့တတိအတွက်ပြနေတာဟုတ်ကဲ့လားပေါ့။ငါအတွက်များငါပြနေကြလားပေါ့။ဟုတ်။ဟုတ်တယ်နော်။ဒါလေးကသူတို့ကြီးရင်းယူရမယ့်အားလို့ပြောရမှာပေါ့။တကယ်တော့ငါအတွက်များငါပြနေကြလားလို့ဆိုတာကဒါပိတ်ဆံရခြင်းသာနဲ့ဒီကြောင်ဆရာလောက်ကလေးမြန်လုပ်နေတာလားပေါ့။တချင်နေပတ်တာလည်းပဲ။ဘာလို့လို့လဲလို့ဆိုတော့ဓမ္မရသားအောင်ပါ ው ။ဘယ်လိုမရှိဘယ်လိုဓမ္မရသားအောင်လဲနော်။အဲ့တော့ငါပတ်ကြရဖို့အတွက်ပြန်ကြောက်ပြနေတာလား။တကယ်လို့များကြောက်ရနေပြောမပြပါနဲ့တော့။ပတ်ကြကတော့ဒီလောက်ကတော့ဖြစ်ဘလို့လျောက်ဝင်းနေအောင်ကြားပါမယ်လို့ဆိုရင်မပြပဲပြန်နေလေမလားပေါ့။ဟုတ်တယ်ဆရာတော်ပြန်ပါလေ။အဲလိုစေနာတဲ့တော့ဟိုမှာလို့ပြောရမယ်။ဒီဆိုလိုတာကတော့ဖြင့်တကယ်ကတော့လောကကြီးမှာရှိနေတဲ့မိဘတွေကပွေးထားတဲ့ကလေးတွေ။အဲ့ကလေးတွေကတော့ဖြင့်ပညာသင်ရမှာဗျာ။ကိုယ်လည်းသင်ပေးလို့သာကိုဖြစ်ပညာလေးတတ်တဲ့သူကြီးဖြစ်လာခဲ့ရတယ်။တကယ်လို့သင်ပေးရလို့မရှိရင်ကိုယ်ဘယ်လိုလုပ်ပြီးပညာတတ်မလဲ။ကိုရှိတာတော့သင်ပေးလို့မရှိရဲ့လေ။ရှင်းခါပြီးညမတက်ကြအောင်အကျွတ်တို့ရဲ့ပိုးပွားလေးတော့ပေါ့နော်မတက်ကြအောင်အဲ့တော့တကယ်လို့ငါတို့တော့ကြတော့အင်းသင်ပေးတဲ့သူကလေးရှိပြီလို့တို့ဖြစ်တတ်ရပြီလေလို့ဟောဒါလိုပြောတာပေါ့နော်ဒါလို့ဆိုရင်အခုလည်းပဲသင်ပေးတဲ့လူရှိကြမှာပဲသူတို့တက်ကြလိမ့်မယ်ပေါ့အဲ့တော့သင်ပေးဖို့ရံဖြင့်အတော်လိုတယ်မတင်ပေးနဲ့ကတော့လူကတက်ကိုမတက်ဘူးဟုတ်တော့ဘာမှမတင်ပေးဘာမှကိုမတက်ဘူးအဲ့လိုတော့ဟာသင်ပေးဖို့လိုတယ်။ပညာသင်တယ်ဆိုတာလူသားရဲ့တကယ်လိုရင်းပဲပေါ့။လိုရင်းဖြစ်တဲ့အတွက်ဒီလိုရင်းကိုအားလို့ဖြစ်ရမယ်။အားလို့ဖြစ်တာဒီလိုနဲ့လူသားကိုလုံရေးပြူတာပဲပေါ့။အဲ့ဒီလူသားတွေကတယောက်ကိုလည်းမဟုတ်ဘူး။နှစ်ယောက်ကိုလည်းမဟုတ်ဘူး။ဟောဒီလူသားတူပဲပေါ့နော်။အဲ့တော့ကိုကလူရင်းအကုန်လုံးကိုသင်ပေးနိုင်လို့လားဆိုဘယ်သင်ပေးနိုင်မှာလဲ။ပဲတင်မပေးနိုင်ပဲလို့လည်းကိုတင်ပေးရတဲ့လူဟာအဲဒီလူသားတူကိုကိုစားပြုတယ်လို့သူပြောရမှာပေါ့နော်အဲလိုဖြစ်တဲ့အတွက်ကိုတင်ပေးရတာ10ယောက်ဖြစ်ရင်ဖြစ်မယ်20 30 40 50ဖြစ်ရင်ဖြစ်မယ်အဲ20 30 40 50လည်းပဲဒါလူသားပဲဗျလူသားတူပဲသူလူသားတူကိုကိုစားပြုတာပဲပေါ့လားအဲကြောင့်လို့ဩငါလူသားကိုအလုပ်ကျေးပြုနေရတာအဲလိုမျိုးလို့အလုပ်ကျေးပြုခြင်းနဲ့စိတ်ဓာတ်မျိုးအဲလူသားကိုအလုံကျေးပြုခြင်းနဲ့စေတနာမျိုးစေတနာဆိုတဲ့စကားတော့ဘာသာရေးစကားတော့ဘာသာရေးတော့ဟောတာဖြစ်တော့ပါပြီဒါပေမဲ့အရသုံးသက်ပဲဒီကနေ့ကတော့စေတနာပါတယ်စေတနာမပါဘူးတဲ့ပြောတော့ပြောပါတယ်စေတနာပါတယ်စေတနာမပါဘူးပြောပြီပဲလေ
အဲ့ဒီနာတဲ့စကလုံးသိပြပါဦးဗျာတကယ်တော့သိပါတာကိုပြောတာပါပဲသိပါတယ်ဆိုတာကိုတင်ကြပေးရမယ့်လူတွေတတ်ကိုတတ်စီကျင်လိုက်တာသိကိုသိစီကျင်လိုက်တာလို့ဟောဒီလူတွေသိချတတ်ကြမှာဒီလူတွေကနေပြီးတော့ဖြစ်ထွန်းလာပြီးတကလားလောကကြီးကိုကောင်းမွန်လာအောင်ထောင်ရနိုင်လိမ့်မယ်လို့ဆိုတာမျိုးအကြည့်မြင်ထားတယ်လို့ဆိုရင်တော့အဲ့ဒီအမြင်နဲ့သိချပေးတာတော့စေတနာလို့ဒါလိုပြောရမှာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒါအဋ္ဌာဏာနဲ့ဒါသိချလဲရတယ်လို့ဆိုရင်တော့စေတနာမပါဘူးလို့ဒီလိုပြောရမှာပေါ့နော်အဲ့တော့လူသားကိုစေနာဟာအထာသိနေကြတယ်ဟုတ်ပါတော့လူသားကိုစေနာသိထားနေကြတယ်ဘာဟုတ်ဘူးတယ်ပြီးတော့လူသားကိုအလုပ်ကျေးပြုနေကြတယ်လေလို့ဆိုရင်ကိုဝမ်းသာကိုဘူးတယ်ပြီးတကလားလူတွေကိုအလုပ်ကျေးပြုနေကြတယ်ကိုဝါသာဆိုတာကတော့ဝါသာမရရင်သူကဒုက္ခရောက်တော့မှာဘူးဗျာတကယ်လို့ပါအလုပ်မရှိရင်လည်းပဲဝါသာလည်းပဲမရဘူးဖြစ်တော့မှာဘူးဗျာအဲ့တော့အလုပ်လုပ်ခြင်းလို့အလုပ်လုပ်တာလားဝါသာရခြင်းလို့အလုပ်လုပ်တာလားခုနှစ်ခုကမရတော့မှာပုံဖြစ်လာဗျာသူကတော့တစ်ခါလည်းလိုက်လို့ပြောင်းတော့ဗျာငယ်ငယ်တုန်းကတော့ဝါသာပဲဟုတ်တယ်ကိုကြည့်တော့ပေါ့ကိုရအိမ်မှာကိုလုပ်ခြင်းနဲ့ဆန္ဒပြီးနဲ့ကိုအာဒီတာလေးမင်းလေးရှိတဲ့ရှိတဲ့အလုပ်ကိုအေးဟုတ်တယ်အဲ့ဒါကိုအခုလည်းပဲပြောနေတာကတော့စိတ်ထားတတ်မတဲ့ထားတတ်စိတ်ထားတတ်တဲ့ထားတတ်ပေါ့ဒီကဒီစကားကိုပြောနေရတယ်လို့ပြောပါပါဗျာနော်လူရဲ့အသိသာရဟာလူကိုအလုပ်ကြီးပြုတာပဲဗျာလူကိုအလုပ်ကြီးပြုတာမှာခုနပြောသလိုပဲစနစ်ကတော့လူ့အလုံးကျေးပြည့်တဲ့စနစ်တော့ရောက်နေပြီ။ကိုရှင်းပွင့်တဲ့ဘယ်တော့လို့မသိနိုင်တော့အောင်ကိုပဲဘာလို့လို့စင်တော့အဲဆရာဖတ်တို့ကြောက်ပြတယ်လို့ဆိုတာဟာဟုတ်တော့လားနော်အလုံးခွဲဝေတာပဲဗျာနော်ကိုပညာတတ်ခြင်းကိုကတော့ကိုသင်ပေါ်လို့အဲဒါလို့မဟုတ်ဘူးနော်ကိုကတော့ကိုရှိဘူးပေါ်လို့မဟုတ်ဘူးနော်ကိုသစ်ပင်နေကြောင်းသိခြင်းသစ်ပင်နေကြီးပေါ့ဒိဋ္ဌာန်နေကြောင်းသိခြင်းဒိဋ္ဌာန်နေကြီးပေါ့နဲ့ဒါလို့မျိုးမဟုတ်တော့ဘူးဒိဋ္ဌာန်ဒီအကြောင်းကိုသိဖို့ရတယ်ဒိဋ္ဌာန်သိကြတဲ့အကြောင်းကိုအကြောင်းရဲ့ဆရာတွေပြီးတော့ဒိဋ္ဌာန်မျိုးမျိုးတွေရဲ့ဓလိတွေဉာဏ်တွေယောဂဗျာတွေဖြစ်ထွန်းမှုတွေဒါတွေအကြောင်းတွေကိုသိကြပေးလိုက်တဲ့အခါကျဒိဋ္ဌာန်တွေကိုသွားသိကြည့်နေဖို့ဘယ်လိုဟောလားအဲလိုပဲသိပ္ပံဆက်ပြောတာတွေသိပ္ပံတွေပြီးတာတွေပွင့်တာတွေဒါဖြစ်ထွန်းတာတွေဒါတွေအကြောင်းကိုသိပေးလိုက်လို့ရှိရင်သိပ္ပံတွေနဲ့သိပ္ပံယင်းပြီးခင်ကြရသာသင်္ခါနဲ့မှာတယ်သိပ္ပံတွေကိုယင်းပြီးသွားပြီဟောလားအဲလိုဆိုလိုတာတော့ရင်ကိုတတ်ချင်ကိုဘာသာကိုလေးလာပေါ်လို့ဟုတ်တော့ပေါ့ဗျာကိုတတ်ချင်ကြောက်သွားပေါ်လို့ဆိုတာမျိုးလို့ဖြစ်သွားတာပေါ့နော်အဲ့တော့ဆိုလိုတာတော့ရှင်ကိုအဲ့လိုမျိုးလို့တင်ကြားတဲ့အပိုင်းဆရာတွေကိုအသာလုပ်ငန်းတွေကခွဲဝေပြီးနေလုပ်ငန်းတွေကခွဲဝေပြီးပြီမယ်လုပ်ငန်းတာခွဲဝေတာစိတ်ဓာတ်ကမပါဘူးစိတ်ဓာတ်ကတော့ကိုဝန်းတာတော့ပဲဥမာလေဓမားတွေကိုမေးကြည့်လေလုံးเนี่ยဘာလို့ဘို့လို့ဖြစ်တော့အစပိုင်းရအောင်လို့ပေါ့ပြောဘာလို့စပိုင်းရချင်တာလို့မေးရဲ့ဟာဒါလေးနဲ့တို့ကားအောင်လို့ကားအောင်လို့ပေါ့ဟာနဲ့ပြောမှန်တော့လူတွေကိုဒီဆန်စပိုင်းတွေနဲ့အလုပ်ကျွေးကိုပြုချင်လုံးလို့လို့ဆက်စိတ်ရတာတော့တန်းအစီလေးမှမပေါ်ဘူးဖြစ်မှတော့ဟုတ်တော့ငါဒီဟာဒါလုံးလိုက်တဲ့စီတွေအာလုံးလိုက်တဲ့ပေးတွေအာလုံးလိုက်တဲ့ဆန်တွေခေါ်တာလူတွေစားကြအောင်လို့ကွာလို့ပေါ်ရည်ရှိလို့ငါတော့ခွဲဝေပြီးနေပြီ။ဘယ်ကလေလုံးဝင်းစင်းမကူနဲ့ဝင်းကြောင်းလည်းမပြနဲ့ဟုတ်တော့အဲ့တော့မင်းလေလုံးဆိုတော့ဒါကသူကလေလုံးဖို့တောင်းကြတယ်။ဒါမင်းကဇီယောက်အဇီယောက်နဲ့သူကလည်းပဲကိုပစ္စည်းတွေကုန်သွားဖို့ပဲ။ကုန်သွားမှကိုပစ္စည်းရမှာဘူးနော်။ကိုရောက်တဲ့ပစ္စည်းတွေနားနဲ့ရောက်ရဖို့ပဲ။နားနဲ့ရောက်တော့ကိုပစ္စည်းနဲ့နားရမှာလို့ဆိုတော့တကယ်ဝယ်သူတွေမှာတို့မဒီပစ္စည်းထုတ်လုပ်တဲ့သူတွေမှာအများအပြားဆက်လက်ပြီးထုတ်လုပ်နေအောင်သုံးစွဲတဲ့သူတွေမှာလည်းအများအပြားသုံးစွဲနေအောင်အကြမ်းနေပြီးတော့သူဓာတ်ရနေပြီးတော့အားရောင်းဝယ်ပြီးနေတာလို့ဒီလိုမျိုးလို့သူမသိဘူးနော်ယောဂအတွက်သူအလုံးလုံးနေတာမဟုတ်ဘူးနော်ရှုပ်အတွက်ပဲလုံးလုံးနေတာပေါ့ဗျာအဲ့တော့ဟာလို့လူတွေမှာရင်ကျိမှုတစ်ထည့်ပြီးတော့ရောက်ပြီးပေါ့လုံးဝခွဲဝေပြီးတော့လုံးတတ်တဲ့အဆင်ပြီးတော့လူတွေဒီမှာရောက်နေပြီ။ဘယ်တိစ္ဆာအကောင်ဘလောင်တစ်ခုမှလုံးဝခွဲဝေပြီးတော့လုံးတတ်တဲ့မရှိသေးဘူး။
မင်းအတ္တိတွေတော့ဒီခုကငါတရားတ္တိတွေလောက်ထားမယ်လို့ဆိုတာမျိုးပေါ့ဗျာတော့ရှိသေးဦးနော်ဆိုလိုတာကတော့လုပ်ငန်းခွဲဝေပြီးတော့လုပ်တဲ့စနစ်ကလူစီမှာပဲရှိသေးတယ်လူစီမှာလုပ်ငန်းခွဲဝေတဲ့စနစ်ရှိနေပြီမဲ့အဲဒီလုပ်ငန်းခွဲဝေတဲ့စနစ်ပေါ်မှာစိတ်ဓာတ်မရှိသေးဘူးအဲ့ဒါကျုပ်တို့ဘုရားဖျားဖြစ်ပြီးခဲ့တဲ့အရာလေးဆိုပြောရမှာပေါ့နော်အဲ့ဒီစိတ်ဓာတ်လေဖြစ်ပေးလိုက်တော့စေတနာပေါ့ခုနလိုပြောသွားတယ်အဲ့ဒီစေတနာဆိုတာမပေါက်သေးရင်ခုနကဒီလုံမခွဲဝေမှုအပိုင်းခံရရဲ့လုံဆောင်တဲ့စေတနာဆိုတာမပေါက်သေးရင်ဘာဖြစ်မလဲလို့ဆိုရင်စေတနာဆိုတာမပေါက်သေးတော့ဝိယုဒုက္ခစိတ်ကြီးထွက်လိမ့်မယ်စေတနာဆိုတာမပေါက်လို့ဝိယုဒုက္ခစိတ်ထွက်ပြီလို့ဆိုရင်ပြောတော့ကစိတ်ကပါစိတ်ဖြစ်မယ်ရှင်တော်။ကိုများများရခြင်းနဲ့စိတ်။ကိုများများသုံးခြင်းနဲ့စိတ်။ကိုသာခံခြင်းနဲ့စိတ်ဖြစ်တယ်။အဲ့ဒါတွေကပြောမစင်တော့အဲကာမကုသိုလ်စိတ်တို့အာကုသိုလ်စိတ်တို့ယူပကုသိုလ်စိတ်တို့အာယူပကုသိုလ်စိတ်တို့ဖြစ်တာညာ။အဲ့တော့တကယ်တော့ဒီကာမအာကုသိုလ်စိတ်တို့ကာမကုသိုလ်စိတ်တို့ယူပကုသိုလ်စိတ်တို့ဖြစ်တာဘယ်ရည်ဖြစ်တာလို့ဆိုလို့ရှိရင်ကိုကကိုအတွက်ချိပဲလုပ်နေတယ်။ပြောမစွန်းတော့အတ္တဒိဋ္ဌိအခြေခံနေလို့ပြောကြပါဆိုတော့ကိုကိုအခြေခံပြီးတကလားတလွတ်တချော်စိတ်ကူးနေတယ်။မရှိရတဲ့စိတ်ကူးပြီးတကလားလောက်တာတွေကိုကာမအာကုသိုလ်စိတ်ဖြစ်တယ်ကာမကုသိုလ်စိတ်ဖြစ်တယ်ယူဝကုသိုလ်စိတ်ဖြစ်တယ်အာယဝကုသိုလ်စိတ်ဖြစ်တယ်လို့ပြောရတယ်။ကတလို့ဆိုရင်ပြုလို့ဘုရားတရားကြီးကိုတွားကြလို့ဆိုဘုရားတရားပါလို့ဆိုတော့ကာမအာကုသိုလ်စိတ်ဖြစ်ရင်လည်းပဲဒီလူတော့အလုံးပြတ်ဘာလို့လဲဆိုတော့သူ့ရဲ့ခေါင်းထဲမှာသူများစီကလူယူမယ်သူများစီကခိုးယူမယ်နဲ့ဆိုတဲ့ဒိုင်းနာစွဲနေပြီသူ့အုံနောက်ပုံမှန်လုံးမလုပ်တော့ဘူးဒိုင်းနာစွဲသွားပြီအဲတကယ်လို့မှသူများစီကလိန်ယူမယ်အဲသူများစီကနေပြီးတော့တိုက်ယူမယ်ဟိုဒီလိုမျိုးလို့စိတ်ပေါ်ပြီလို့ဆိုရတာဒီအကာမအာဟုဆိုစိတ်ကသူ့ရဲ့အုံနောက်ထဲမှာဒိုင်းနာဝင်လာလို့ပြောရတယ်ပေကာမကုသိုလ်စိတ်ဖြစ်ပြီလို့ဆိုရင်တော့အေးတို့ကတော့သူများကမခိုးလို့လည်းမကဘူးကွာသူများတွေကတော့သူကပေးပြီးအောင်ပဲအဲ့တော့လေဘယ်လိုဝင်လာလို့ဒီလိုပြောရပါ့မလဲကိလေသာပဲနော်တို့ကတော့ကာမဒီကုသိုလ်အပိုင်းဆိုင်ရာကိလေသာပေါ့ဟောဒီကိလေသာဝင်လာလေဘယ်လိုဝင်လာလဲပြန်တော့တခါဒီထဲမှာတို့ပြီးတော့ဟာအကုသိုလ်လောရတာလည်းမကောင်းပါဘူးကုသိုလ်လောရတာလည်းကို့ရှုံးတာပဲမကောင်းပါဘူးပေါ့အဲ့တော့အမှုတော်ကုသိုလ်ရောဘာမှကိုမလုပ်ချင်အောင်ကတော့ယူပပွားပါပဲ။ယူပပွားရင်လိုလားတယ်။ဘာလိုလားတယ်ဘာမလိုလားတယ်ဆိုရင်ဟာလေအတော်မဖြစ်တော့ဘူးလို့ဆိုတဲ့အခါကျတော့ကဲယူပပွားပြီလို့ဆိုတော့အဲ့ဒီယူပလည်းပဲဘယ်လိုလဲ။သူကလည်းပဲဘယ်နဲ့တပြိုးပဲပေါ့နော်။ယူပကြည့်လိုက်တာပဲ။နောက်အာယူပတိသူကုသိုလ်ကိုလုပ်ဖို့ရတဲ့သူရောက်ပြီလို့ဆိုတဲ့အခါကျတော့အာယူပကုသိုလ်ကမှယူပကုသိုလ်နဲ့ကိုပဲဘယ်တော့ကောင်းတာလဲ။ဟုတ်သူလည်းပဲဘယ်ရပဲကဲဖရတရားပါတော့ဖရတရားအဲ့ဒီဘယ်ရတိတတ်တယ်လုပ်ငန်းကိုဖရတရားခေါ်တာဒီဘယ်ရတိတတ်တဲ့လုပ်ငန်းပါတော့ဘေးကာမအာကုသိုလ်ကိုတတ်မယ်ကာမကုသိုလ်ကိုလည်းတတ်မယ်ယူဘကုသိုလ်ကိုလည်းပဲတတ်မယ်အာယူဘကုသိုလ်ကိုလည်းပဲတတ်မယ်ဘာလို့လဲလို့ဆိုလို့ရှိရင်ဘာလို့တတ်ရတာလို့ဆိုလို့ရှိရင်ဒီကာမကုသိုလ်ပွားနေရင်လည်းပဲကာမအကုသိုလ်ပွားနေရင်လည်းပဲဘုံတော့ဘုံမှန်တော့သူရှိတာကိုရှိတာတိုင်းမမြင်တော့ရှိတာကိုရှိတာတိုင်းလည်းမကြားတော့ပြောစင်တော့သူနားထောင်ရင်လည်းသူကြားရင်သာကြားသူမျက်စိနဲ့ကြည့်ရင်လည်းသူမြင်တာမြင်သူကိုယ်နဲ့ပြုံးတဲ့ခုအနားရတာတွေ့ရင်လည်းပဲသူနိုင်တာနားသူမရတာခံရတာတော့ဘုံမှန်သူမရတော့ဘူးသူစိတ်ကြောက်နေတယ်တော့ဒါကဘုရားနေပြီလားအကုသိုလ်ကံတွေကိုလုံးချင်တဲ့ကိလေသာတွေကိုအမရှိနေဘူးလို့ပဲအဲ့ဒီဘိုင်းနာတိရှိနေတော့ဒီအကုသိုလ်တွေပဲတစ်ဖြောင်းဖြောင်းလုပ်နေမှာပဲပေါ့ဒါကကာမကုသိုလ်လုပ်ခြင်းနဲ့ကိလေသာတွေလည်းမရှိနေဘူးလို့လေယူပကုသိုလ်အာယူပကုသိုလ်လုပ်ခြင်းနဲ့ကိလေသာတွေလည်းမရှိနေဘူးလို့လေအဲ့ဒီမရှိနေဘူးလို့ဆိုတာဒီအကုသိုလ်ကံရဲ့သိုးဝါးပုံကာမကုသိုလ်ကံရဲ့သိုးဝါးပုံယူပကုသိုလ်အာယူပကုသိုလ်ကံရဲ့သိုးဝါးပုံတွေကိုဒီဘိုင်းနာတိရဲ့သိုးဝါးပုံတွေကိုသိပြီးတကလားဒီဒီဘိုင်းနာအော်ဟဲ့ဆိုရတယ်ပြောစင်တော့မတရားလို့ဆိုတာဒီဒီဘိုင်းနာဆော်ဝဲပဲဗျအဲဒီဆော်ဝဲပြီဆိုဘိုင်းနာဒီမှာပြီ
အဲ့တော့အဲ့ဒီဗိုင်းရတ်ဒီတတ်တာဘာလို့ဗိုင်းရတ်တာလဲဒီဗိုင်းရတ်ဒီမရှိမှအကုသိုလ်ကိလေသာဗိုင်းရတ်ကာမကုသိုလ်ယူပါကုသိုလ်အာယူပါကုသိုလ်ကိလေသာဗိုင်းရတ်မရှိဘူးဆိုမှယူရပါလို့နိုင်ပါစေကောင်းယူရဲ့ခုနကလိုလုံအောင်ခွဲဝေပြီးလုပ်နေတဲ့အခါမှာအဲ့ဒီလုံအောင်ခွဲဝေပြီးလို့ကိုကြောက်တဲ့လုံအောင်ကိုစိတ်ပါပါစေနာပါပါတို့လုံးနိုင်မှာမို့လားလူဖွဲ့စည်းတကယ်ခိုင်မာပါလို့သူပြောမှာပေါ့နော်အဲဒီတော့ပြောမစင်တော့လူရဲ့အနှစ်သာရကိုခုပြောနေတာနော်လူရဲ့အနှစ်သာရဆိုတာခုနမတရားပဲလို့ပြောမှာပေါ့နော်ဘုရားရတာလို့သူပြောမှာပေါ့နော်အဲမတရားရတာဘုရားရတယ်ဆိုတော့ဘာလို့လဲဆိုတော့မတရားဘုရားကိုရပြီးလို့သူရဲ့အဲဒီဗိုင်းရတ်ကကင်းစင်ရသွားလို့အာဟုတို့ဗိုင်းရတ်ကာမကုတို့ယူပါကုတို့အာယူပါကုတို့ဗိုင်းရတ်ကင်းစင်သွားလို့ဆိုရင်ဒီကနေမရှိတော့ဘူးတရားတွေရှိတော့ပြုဒုက္ခတွေမရှိတော့ဘူးလို့ဆိုတော့ပြုဒုက္ခမရှိတော့ဘူးဆိုတော့လူမှန်ဖြစ်သွားပြီလူမှန်ဖြစ်သွားပြီဆိုရင်ဘာလို့ပါလဲဆိုတော့လူမှန်လူလုံငန်းကိုအပီလုံးပါပေါ့လားလူလုံငန်းအပီလုံးပါလို့ဆိုတာပြန်ဆိုရပါဆိုကိုယ်ကသိစရာလုံးပဲသိစရာလုံးပဲဆိုသိစရာလုံးတဲ့အတွက်ဘာလို့ပါလဲလူတွေအတွက်ယောဂဖြစ်နေတဲ့လူတွေအတွက်ဒီယောဂတွေပြောင်းအောင်ကုပါမယ်ဒီယောဂတွေပြောင်းအောင်ကုတဲ့လုံငန်းဟာလူလုံးမယ်လို့ဆိုတော့သူကလူတွေကိုအထောက်ပံ့ပေးပြန်ယောဂပြောင်းစေတတ်တဲ့အရာတွေနဲ့သူကနေပြီးတော့အထောက်ပံ့ပြုနေတဲ့လူတယောက်ဖြစ်သွားတယ်အဲလိုမျိုးလို့ထောက်ပံ့ပြုတဲ့လူတယောက်ဖြစ်သွားတဲ့အခါကျတော့သူ့ကိုလည်းပဲယောဂပြောင်းကြတဲ့သူတွေနဲ့ယောဂကိုဖြစ်နိုင်တဲ့အနေအထားရှိတဲ့လူတွေကနေပြီးတော့တမိုးထားဘာလို့လဲတော့သူတို့ကလည်းယောဂမဖြစ်နေတာမဟုတ်ဘူးတကယ်လို့ကသူ့ယောဂဖြစ်လာလို့ရှိရင်ယောဂကိုပြောင်းကုမပြီးပေးတတ်တဲ့သူတယောက်နဲ့ယင်းနီးနေဖို့လိုတယ်။အဲဒီသူနဲ့ယင်းနီးနေမှကို့ယောဂဖြစ်ပြီးလို့ဆိုလို့ရှင်လည်းပဲသူ့ရဲ့အဆောင်ရောက်ခံရပြီးတခါလာလူတွေကလည်းပြောင်းသွားမှဖြစ်တယ်တဲ့။ဆိုပြီးတခါလာသူကလည်းပဲကို့ကိုလေးမြတ်ကြလိမ့်မယ်။ပူဇော်ကြလိမ့်မယ်။ဟောသူပြောရပါပါတော့။အဲဒီတော့လည်းပါဖြစ်တယ်လို့ထင်တော့သူကလူရဲ့ဝန်ကိုထမ်းနေတဲ့ယောဂဖြစ်တဲ့သူတွေရဲ့ယောဂပြောင်းအောင်လှုပ်ထောက်ပြီးတဲ့ဝေါ်ကိုထမ်းနေတဲ့အတွက်သူ့လည်းပြုထားအောင်တော့အဲလိုဝေါ်ထမ်းနေတဲ့အတွက်ပဲလူတွေကနေပြီးသူ့ပြန်ပြီးတော့တခါပူဇော်တွေပူတွေပန်းတာမှုတွေဖိမမှုတွေပူညီမှုတွေနဲ့သူ့လည်းပြန်ပြီးတော့အထောက်ပံ့ပြုကြပြန်ရောအဲလိုနဲ့သူများတဲ့တွေကအထောက်ပံ့ပြုလို့ကိုယ်အသက်ရှင်ကိုယ်အထောက်ပံ့ပြုလို့တဲ့လူတွေအသက်ရှင်ဟောလူကအဲလိုမျိုးနဲ့လူရည်ရည်မှုရအဲ့လိုရက်တည်ရတာပေါ့လားအဲ့လိုရက်တည်ရတဲ့အထက်မှာကိုကကြိုးကြောင်နဲ့ငါသမင်းစားဖို့ပဲငါတို့ရှိကိုကမှာပဲလို့ဗျာကိုနေပြီလို့ဆိုရင်ကတော့ဒီသူကတော့ယူနေတယ်လို့ဘယ်လိုပြောမှာပေါ့လားဗျာကြိုက်ဗျာဘယ်လိုကြိုက်လဲဘယ်ကြိုက်နေတယ်သူအတော့မကြတဲ့လူအဲ့ဒီလိုပြောမှာပေါ့နော်အဲ့လိုဆိုတော့လူတကယ်ခွေးသားလားလူပါတဲ့အဲအဲ့လိုမျိုးလို့ဆိုတော့သူရဲ့အနစ်တရားမရှိတော့ဘူးလို့သူပြောကြပါလို့တော့အဲ့တော့အနစ်တရားရှိတဲ့လူဖြစ်အောင်ဆိုတာဘာသာရေးစကားနဲ့ပြောမစင်တော့နှိမ့်ပါရောက်အောင်ပါတော့ခုနကနှိမ့်ပါရောက်တာပဲဗျာပြောမစင်တော့ကိုယ်ဟာလူတွေရဲ့လုံကျွေးပြူတာကိုခံယူနေရတယ်ကိုယ်ကလည်းအဲ့ဒီလုံကျွေးပြူတာခံယူတာနဲ့အမျှအဲ့ဒီလူတွေကိုလည်းပဲပြန်ပြီးတကလားကိုယ်ကလည်းအလုံကျွေးပြူနေတယ်လို့ဆိုတော့သူတို့တည်းရအသက်ပေးပြီးကြလားကိုယ်ကိုလှုပ်ကြည့်ပြနေတယ်။ကိုယ်လည်းအသက်ပေးပြီးကြလားသူတို့တည်းကိုလှုပ်ကြည့်ပြနေတယ်လို့ဆိုရင်တော့ဒါမျှပဲမလား။တမသွားပြီလို့ပြောကြလို့နော်။တမသွားပြီလို့ဆိုတော့အဲ့လိုမျိုးလူကမြင်တာတို့တွေးတာတို့ပြောတာတို့လှုပ်တာတို့ဟာတမတဲ့မြင်တာတွေးတာပြောတာလှုပ်တာဖြစ်တဲ့အတွက်အဲ့ဒီလူကတမတယ်လို့ပြောရမှာလား။သိကြည့်တယ်။တမတဲ့အမြင်အတွေးအပြောအလုပ်အနေတွေလုပ်နိုင်သွားလား။ဒါကလူမှာအနှစ်သာရရှိတော့ပဲဗျ။အဲလိုလူအနှစ်သာရရှိတာကိုဖော်ရမှာ။ဟုတ်တော့သမဝါယမစနစ်တောင်တကယ်ကိုသမဝါယမစနစ်တောင်ကိုစနစ်ကတော့ဖြစ်နေပြီ။အဲဒီစိတ်ဓာတ်မျိုးပေါ်အောင်အတွက်စိတ်ဓာတ်သွင်းတာကိုဘုရားလုပ်နေရတာ။စိတ်ဓာတ်သွင်းတဲ့လုပ်ငန်းကိုဘုရားကနေပြီးဖော်ထုတ်ခဲ့တာ။အဲဒီဖော်ထုတ်တာကြီးဟာကြောက်တော့ကြောက်တော့နဲ့နေနေရတယ်ဗျ။ကျွတ်ရတယ်ပြန်ပြီးတော့အာနာနေပြန်ပြီးပေါ်နေတာ။ဒါပေါ်နေတော့အဲဒီလုပ်ငန်းလုပ်ကြအဲ့လိုငါမို့ကျွတ်တော့ပေါ်နိုင်လာတော့ဘာမြင်လာတယ်လို့ဆိုရဲခါကြတော့ဟာလို့ယူရဲ့နေသားရတာယူတွေကိုမျက်နှာအောင်ထောင်ရနေတာပဲလို့
အမြတ်တော်လုံးဆောင်ရနိုင်တဲ့သူဟာဒါတိတရာအရှိဆုံးလူပဲ